ကို့ဒီ organization ပေါ့เนาะအဖွဲ့အစည်းကုမ္ပဏီနဲ့ဝန်ထမ်းနဲ့ employee ပေါ့ဝန်ထမ်းနဲ့ပတ်သက်ပြီးတော့ပြောချင်တာအဲ့တော့ဒီဝန်ထမ်းတယောက်ကဒီအဖွဲ့အစည်းတစ်ခုမှာเนาะဒီဝန်ထမ်းအနေနဲ့လောက်သမားအနေနဲ့ဝင်ပြီးသွားပြီဆိုတာ ਨੇ ကျွန်တော်ရာเนาะဟိုဒီဝန်ထမ်းရဲ့တာဝန်ရှိသလိုဒီအဖွဲ့အစည်းရဲ့တာဝန်ပေါ့နော်အဲတတိယရဲ့တာဝန်လို့မပြောဘူးပေါ့နော်အဲ့တော့အလုပ်ရှင်ရဲ့တာဝန်လို့တော့မပြောအဖွဲ့အစည်းရဲ့တာဝန်လို့ပြောချင်တာပေါ့နော်အဲ့တော့အဲ့အဖွဲ့အစည်းမှာတာဝန်ရှင်အဖွဲ့အစည်းမှာတာဝန်ယူရဲ့အပြီးတာဝန်ယူရဲ့လူတွေမှာတာဝန်ရှင်မန်နေဂျာတွေရှိရဲ့ကျတော့ senior management တွေရှိရဲ့နော်အဲ့တော့တတိယကုန်တိုင်လုပ်ချင်မှလုပ်တယ်ပေါ့နော်အဲ့တော့တကယ် operation မှာဒီ organization ကိုတကယ် operate လုပ်နေတဲ့ develop ဖြစ်အောင်တကယ်လုပ်နေတဲ့လူတွေမှာတာဝန်ရှိတယ်ဘာတာဝန်ရှိလဲဆိုတော့ဒီဝန်ထမ်းတွေဖွင့်လို့တိုးတက်အောင်လုပ်မဲ့တာဝန်ရှိတယ်အဲဒါပေမဲ့ဝန်ထမ်းတစ်ယောက်က first ပထမဦးဆုံးကတော့ကိုတိုးတက်လာအောင် self development ပေါ့နော်ကို develop ဖြစ်အောင်လုပ်ရမဲ့တာဝန်ရှိတယ်ဒါပေမဲ့ဟို organization ကလည်းကုမ္ပဏီကလည်းအဖွဲ့အစည်းကလည်းဒီဝန်ထမ်းတွေကိုကျွန်တော်တို့တိုးတက်အောင်လုပ်ပေးရမှာတာဝန်ရှိတယ်အဲ့တော့ဒါပြောကျင်တာကျွန်တော်ဝန်ထမ်းကသူ့ဟာသူတိုးတက်အောင်မလုပ်ချင်တော့မှအဖွဲ့အစည်းကကျွန်တော်ကလုပ်ဖို့လုပ်ပြရမယ်တာမှရှိတယ်။ဒါကဖွံ့ဖြိုးတိုးတက်ပြီးနိုင်ငံကြီးမှာလုပ်ပြီးလို့ရှိတယ်လို့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်အောင်ဖွံ့ဖြိုးတိုးတက်တဲ့ကုမ္ပဏီဖြစ်အောင်ကျွန်တော်ရဟိုဖွံ့ဖြိုးတိုးတက်တဲ့ကုမ္ပဏီဆိုရင်လည်းကျွန်တော်အဲ့တိုင်းကိုလုပ်ရမယ်။เนาะအဲ့လိုကုမ္ပဏီဖြစ်အောင်လည်းကျွန်တော်တို့ဒီ develop ဖြစ်အောင်ကျွန်တော်လုပ်ပြရမယ်တာမှရှိတယ်။ဝန်ထမ်းကတော့ဟိုခါကြရင်တို့ရောတို့တိုးတက်အောင်လုပ်ဖို့တော်တော်များများတော့ဟိုတိုးတက်အောင်လုပ်ဖို့တော့ဝန်ထမ်းတွေတော်တော်များများ10ယောက်မှာကျွန်တော်ရ8ယောက်9ယောက်ကတော့ရှင်းပြောရင်လူတော်တွေကနေအမှန်တိုင်းပြောရတယ်เนาะမပြင်းတွေညာကိုတိုးတက်အောင်လုပ်ဖို့ဆိုတာဘယ်တော့မှမလုပ်ဘူးလုံးမဲ့လူတွေလည်းမဟုတ်เนาะအဲ့တော့အတင်းလုပ်ပါဆိုတော့မလုပ်ကြအောင်ဆိုတော့ဒါပေမဲ့အဲ့လိုမလုပ်ဘူးဆိုရင်ငတင်းတွေပဲထားလိုက်ပါတော့ဆိုတော့ရလာတော့မရဘာဖြစ်လို့ဆိုတော့ဒီအဖွဲ့ဒီဝန်ထမ်းကကိုယ့်ရဲ့ဝန်ထမ်းကို့အဖွဲ့ရဲ့ဝန်ထမ်းဖြစ်တဲ့ဆိုအဖွဲ့အစည်းရဲ့မန်နေဂျာတွေမန်နေဂျ်မန့်မှာတာဝန်ရှိတယ်အပြည့်အဝရှိတယ်သူတိုးတက်အောင်မလုပ်လို့တော်တော်သူတိုးတက်တာဘာလို့ပြောရင်တော့ဒါကဒီမန်နေဂျာတွေညံ့တယ်လို့ကျွန်တော်ပြောရမယ်အဲ့တော့ပြောချင်တာဘာလဲဆိုတော့ organization ကိုကျွန်တော်ရရောက်သွားတဲ့ဝန်ထမ်းတွေမှာ organization ကကောင်းလို့မန်နေဂျာတွေကောင်းလို့system ကောင်းလို့တိုးတက်သွားတဲ့ဝန်ထမ်းရှိတယ်လို့เนาะဟိုဒီ system မကောင်းလို့မတိုးတက်တဲ့ဝန်ထမ်းတွေရှိရယ်10နှစ်ကြာလဲဒါပဲ20ကြာလဲဒါပဲသူ့ကိုယ်သူကိုယ်တိုင်ကြိုးစားပါလားကိုယ့်နိုင်ကိုတင်တန်းဆက်ပါလားကိုယ့်ကိုယ်တိုးတက်အောင်လုပ်ပါလားလို့ပြောရမယ်ဆိုတော့ကိုယ့်ကိုယ်မျိုးလုပ်ရမယ်ဆိုရင်အပိုင်း 100% 100% လို့ကျွန်တော်လက်မခံဘူးအလုံးစုံကျွန်တော်တို့ကเนาะဒီ company ဝန်ထမ်းဖြစ်တဲ့သူက30ရာခိုင်နှုန်းကကိုယ့်ကိုယ်လုပ်ရမှာနော်ဒါပေမဲ့80လောက်ကတော့ organization ကလုပ်ပေးဖို့တာဝန်ရှိတယ်။အဲ့မှာမလုပ်နိုင်ဘူးဆိုတော့ဒီ organization ကညံ့ဖြစ်နေတဲ့ organization ကိုကျွန်တော်ကပြောချင်တယ်ပေါ့နော်။အဲ့လိုမျိုးပဲတတ်မှတ်တယ်။အဲ့တော့ဗာလဲဆိုတော့ဥပမာအနေနဲ့ပြောမယ်ဆိုတော့ကျွန်တော်တို့ဒီ organization ခွေးတွေချီနော်အဲ့ organization ခွေးတော့သိပါတယ်။ဂျာမန်ဂျာမန်တိုးထိန်ခွေးလို့ခေါ်တယ်။ဂျာမန်ရှက်ဖတ်လို့လည်းခေါ်တယ်။ organization ကိုလည်းခေါ်တယ်သူစကားเนาะအဲ့တော့ဂျာမန်ရှက်ဖတ်တွေဂျာမန်တိုးထိန်ခွေးတွေကဘလောက်ထိတော်လဲဆိုရင်အားလုံးလည်းသိပါတယ်เนาะဒီစစ်ခွေးလို့ခေါ်เนาะစစ်ခွေးဆိုရင်ကစစ်တပ်မှာတုံးတဲ့ခွေးပြောတာရဲခွေးလို့လည်းခေါ်တယ်။အဲ့တော့ဒီခွေးတွေက organization ကအနက်ခံတဲ့အရင်ကောင်းတယ်။အရင်နဲ့အကင်းပါတယ်။အရင်နဲ့တော်တယ်ပေါ့เนาะအဲ့တော့တော်တော့သူ့ကိုဘလောက်ထိဒါလေ့ကျင့်ပြီးလို့ရတယ်ဆိုရင်တကယ်လူတယောက်မိပါ့ဘောเนาะသူတော်တော်များများတော့လေ့ကျင့်နေတာဥပဘုံရှာမယ်ဘိန်းရှာမယ်ပြခါတော့ကျွန်တော်လူသူဒီလိုက်ပြီးတော့ဖမ်းမယ်အကုန်လုံးကျွန်တော်တုံးလို့ရတယ်အဲ့တော့တိုးသိန်းခွေးဆိုတာဒါပေမဲ့ तू ကတော့မှတိုးသိန်းဆိုလဲတိုးကိုကောင်းကောင်းထိန်းနိုင်တယ်တိုးအုပ်ကြီးကိုနော်တိုး200 300ထောင်လဲထိန်းနိုင်တယ်နော်အဲ့လိုမျိုးသူ့ရဲ့အရေးချင်းနေရဂျာမန်ရှက်ဖတ်တွေကနော်ဒီအက်ဇီချင်းတွေကအရန်ကျွန်တော်အကျိုးညားတယ်နော်ဒီမြေမြို့မိုင်းနဲ့ရှာမယ်အနံ့ခံပြီးတော့เนาะဒီအမဲလိုက်တဲ့နေရာမှာလည်းတုံးလို့ရတယ်နောက်အခုကဟိုနောက်ပိုင်းဘလောက်တိတာဟိုဘာဖြစ်လဲဆိုရင်เนาะဒီကိုဗစ်ယောဂါဖြစ်တဲ့ခါမှာဒီယောဂါကိုဗစ်ယောဂါရှိရဲ့လူကုနေတဲ့လူပေါ်တော့မှာပဲဒီခွေးရခွဲခြားပြီးတော့ရှာပေးနိုင်တယ်เนาะအဲ့လောက်ထိသူလေ့ကျင့်ပြီးလို့ရတယ်
အဲ့တော့ကျွန်တော်ရတဲ့လေးကျင့်ပြည့်နေရမှာလေးကျင့်ရင်လေးကျင့်တလောက်တော့တယ်ပေါ့နော်။ဟောပြောကျင်တာကျွန်တော်လပိုင်းကြီးလဲဒီလိုပဲ။နော်လပိုင်းကြီးကိုကျွန်တော်လေးကျင့်ပြည့်တဲ့အမျိုးဆုံးကတဲ့ဟိုရေထဲမှာကတဲ့ဘောလုံးစားတဲ့အော်ဒီကိုခြီးပြီးတော့နော်မျိုးဆုံးကျွန်တော်တင်ပြီးလို့ရတယ်။အဲ့တော့ပြောကျင်တာကဂျာမန်ဒီပင်လယ်ထဲမှာတောသူကူးနေတဲ့လပိုင်းကြီးဆိုရင်တောသူရေပဲကူးတတ်တယ်။အစားအစားတတ်တယ်။ဘာမှမတင်ပြီးတော့ဘာမှမတက်ဘူး။ဒါပေမဲ့train ကောင်းပေးတဲ့အခါမှာကျွန်တော်အများကြီးကျွန်တော်လုံးတက်သွားတယ်အမျိုးမျိုးအလှပြเนาะအတကယ်ကိုအော်ဒီဟာကောင်းလို့အောင်เนาะလုံးပြနိုင်တယ်ဟိုတင်ပြီးလို့ရအဲ့လိုပဲကျွန်တော်တို့ဒီ German Shepherd တို့ခွေးတွေမှာလဲ position တွေမှာလဲအရန်တော့အနန်းခံအုံနောက်အရန်ကောင်းတယ်ကောင်းတော့ကျွန်တော်တင်ပြီးလို့ရတယ်အဲ့တော့ဒါပေမဲ့စဉ်းစားကြည့်မယ်ကျွန်တော်ရာသူ့ဟာမျိုးရိုးကောင်းတယ်မျိုးရိုးကောင်းတဲ့เนาะသူအဖေအမေသူ့ရဲ့ဒီခွေးရဲ့အဖေအမေရဲ့မျိုးရိုးကောင်းတဲ့သူ့အဖေအမေနဲ့တင်ကြပြီးတော့ကျွမ်းကျင်ပြီးတော့တကယ်ကိုတော်တဲ့မျိုးရိုးကလည်းဆင်းသက်လာတယ်ခွေးရလည်းသူ့ရဲ့မျိုးရိုးရှိတယ်မျိုးရိုးကောင်းတဲ့ဈေးအရန်ကြီးတယ်အဲဈေးရှင်တိုင်းဈေးကြီးတာမဟုတ်မျိုးရိုးကောင်းတဲ့ခွေးတာအရန်ဈေးကြီးတယ်เนาะအဲ့တော့ဒီမျိုးရိုးကောင်းတဲ့အဖေအမေကဆင်းသက်လာတဲ့ခွေးဖြစ်နေအောင်တော့အဲ့ခွေးကိုကျွန်တော်ရရเนาะအွေရောက်လာတယ်မတင်ပြီးပဲထားလိုက်မယ်ဆိုရင်အဲ့ခွေးပါတတ်တယ်ဘာမှမတတ်ဘူးနော်အဲ့ဒါကြောင့်ဥပမာအနေနဲ့အဲ့ဒါပြောတာအဲ့တော့တင်ပေးမှတက်အဲ့တော့သူ့အတူတက်လာတော့သူ့အတူမတက်လာဒီဘုံရှာတာနော်ဘိန်းရှာတာနော်ကုတ်ကင်းကိုရှာတာဒါကလက်နက်ကြီးရှာတာဒါတွေကိုမတင်ပေးဘဲနဲ့သူ့အတူမတက်ဘူးဘလောက်မျိုးမျိုးကောင်းပြီးဘလောက်သူ့အဖေမိရတက်တက်ပေါ့နော်အဲ့လိုပဲကျွန်တော်ဥပမာပြတာကအဲ့လိုပဲဝန်ထမ်းတယောက်က organization တစ်ခုရောက်သွားရင် organization ကတောင်းယူပြီးတင်ပေးမှတာပြောတာအဲ့တော့ organization ကောင်းလို့ကောင်းတဲ့ဝန်ထမ်းတွေတက်လာအဲ့ဝန်ထမ်းတွေကဒီ organization ကိုပြန်အကျိုးပြုတယ်เนาะခုနကခွေးလိုပဲเนาะဒီရဲမှာဒီဂျာမန်တိုးထိန်ခွေးတွေကတင်ပေးလိုက်တယ်ဒီရဲလုပ်ငန်းမှာပြန်ပြီးအကျိုးပြုတယ်ဟောစစ်တပ်မှာပြန်ပြီးစစ်တပ်အကျိုးပြုတယ်เนาะစစ်သားတွေဘုံမထီအောင်ကျွန်တော်ရှာပွေနိုင်တယ်ဒါမျိုးတွေเนาะဟိုကြားပူးလိုက်တယ်เนาะကဲဒုတိယကဘာချက်တွေဘာကြီးမှာဆိုရင်ဒီဂျာမန်တိုးထိန်ခွေးကမိုင်းတွေရှာလို့မိုင်းဗန်နလုံးကိုရှာနိုင်လို့ဘယ်လောက်လူတွေကိုကယ်တယ်နိုင်လို့ဆိုပြီးတော့เนาะအဲ့ဒီဒီဂျာမန်ဒီခွေးတော်မှာပဲတက်ချက်ကြီးရာသူနေပါအောင်ပေးပြီးတော့လာစားနေအဲ့လိုမျိုးဟိုပေးတာဒီများနိုင်ငံပါเนาะခွေးဆိုပြီးမဲ့တန်ဖိုးရှိရှိထားရပေါ့ပြောချင်တယ်เนาะအဲ့တော့ကျွန်တော်အဲ့လိုပဲဟိုကျွန်တော်ဒီဝန်ထမ်းတွေက organization တစ်ခုကုန်တစ်ခုရောက်သွားရင်ကိုဟာကိုတိုးတက်အောင်လုပ်ပါဆိုပြောတာတဲ့ဆိုင် organization company ကကျွန်တော်တင်ပေးရမယ်တိုးတက်အောင်လုပ်ပေးရမယ်တာဝန်ရှိကိုရှိတယ်ပြောချင်တာ80ရာခိုင်နှုန်းရှိတယ်။အဲ့တော့ဒီဝန်ထမ်းကဘယ် organization ဘယ် company မှာမှဝင်ရောက်အလုပ်မလုပ်လို့ဘူးเนาะဝင်ရောက်အလုပ်မလုပ်ဘူး။ကိုယ့်အကူအိမ်မှာနေနေတော့เนาะဘယ် organization ဘယ် company မှာကိုစားမပြုတ်ဘူးဆိုရင်တော့ 100% ကိုယ့်ကိုယ်ကို double လုပ်အောင်မှာလက်ခံတယ်။เนาะမိဘပံ့ပိုးမယ်ဒါမှမဟုတ်ကိုယ့်ကိုယ်ကိုပံ့ပိုးကိုယ့်ကိုယ်ကို 100% double လုပ်အောင်မှာဒါလက်ခံတယ်။ဒါပေမဲ့ company တစ်ခုရောက်သွားရင်company က organization ကလုပ်ပေးရမယ့်တာဝန်လို့ရှိရယ်ကိုယ့်ကိုတိုးတက်အောင်ကိုတိုးတက်ဖို့ကိုယ့်ကိုလုပ်ပါလားဆိုပြီးပြောလို့မရတော့ဘူးအဲ့တော့ organization မှာရှိတဲ့ management နဲ့ manager တွေမှာကျွန်တော်ကနော်ဒါအတွက်လုပ်ဖို့တာဝန်ရှိရအားရကြောင့်ဟိုဒီအသွေးခေါ်လို့ကျွန်တော်ထည့်ပေးခြင်းတိကျခြင်းနဲ့ဘာကြောင့်လဲဆိုတော့နော်တချို့ကအသွေးမှားနေရရှိတချို့ကကြတော့ခုနကပြောလို့နားမလည်တာရှိရပေါ့နော်အဲ့ဒါကြောင့်ဒါလေးကိုခွဲခြားခြားတိအောင်ကျွန်တော်ကဒါလေးကိုပြောပြခြင်းနော်အဲ့ဒါကိုဟိုဗမာသားဘယ်သူမှတာဝန်ရှိတယ်ဆိုတာလို့ကျွန်တော်ကဒါပြောပြစေချင်တယ်အဲ့တော့ပြောချင်တာကနော်ဟိုအဖွဲ့အစည်းကကောင်းတယ်ဆိုရင်ကိုယ့် company ကနော်ဒီ double လုပ်ရဲ့ plan တွေကောင်းတယ်ဆိုရင်ကိုယ့်ရဲ့ဝန်ထမ်းတွေကကောင်းတယ်အဖွဲ့အစည်းလည်းမျက်နှာရတယ် reputation ကောင်းတယ်နောက်ပြီးတော့ double အဖွဲ့အစည်းလည်း double ဖြစ်မယ်အမြတ်ကျင်းတွေတိုးတက်လာမယ်ကိုယ့်ရဲ့ဝန်ထမ်းတွေအရေးရှိပြည်မိလာမယ်အဲ့ဒါကိုကျွန်တော်ကဒီ develop လုပ်တဲ့လုပ်ငန်းကိုเนาะဒါရင်းနှီးလုပ်ငန်းတဲ့ investment လို့ကျွန်တော်တို့မထင်ဘဲနဲ့เนาะ expand လို့ပဲထင်နေတယ်ဆိုရင်တော့ပြန်ပြီးတော့မရတဲ့เนาะ return on investment ပြန်ရတဲ့ investment လို့မထင်ဘဲနဲ့เนาะဘာမှပြန်မရတဲ့ဟိုဒီ expand လို့ထင်နေသေးတယ်မြာကာလပတ်လုံးတော့ဒီဝန်ထမ်းဒီ company ရောက်ဝန်ထမ်းနေလဲမတိုးတက်ဘူးဆိုဒီအစနဲ့လည်းမတူတမှာမဟုတ်နှစ်နှစ်ဆယ်မတူတာဟုတ်ဒီ company ကလည်းเนาะဟိုအောင်မြင်တဲ့လောက်ဒီအကျိုးအမြတ်ရတဲ့လောက်ဟိုရမဲ့ company မဟုတ်ဘူးဟိုရမှာမဟုတ်ဘူးဆိုတာလေးကိုကျွန်တော်ဒါလေးကို highlight လုပ်ပြီးဒါပြောပြတာဖြစ်ပါတယ်